လက်ရှိသုံးနေတဲ့အရောင်းဆိုင်ပိုင်ရှင်တိုင်းကဒီလို software မျိုးရှာနေရလို့ပြောရလောက်အဆင်ပြေလို့နဲ့ Excellent POS ရဲ့အားသာချက်တွေကဘာတွေလဲပြောပြပေးမယ်နော်။နံပါတ်1အချက်က300လွယ်တယ်။မြန်မာနိုင်ငံမှာရှိတဲ့အရောင်းဆိုင်တွေရဲ့သဘောတဘာဝနဲ့ကိုက်ညီအောင်နှစ်ပေါင်း16နှစ်ကျော်အတွေ့အကြုံကောင်းနေနဲ့ဖန်တီးရေးဆွဲထားတဲ့ကွန်ပျူတာ၊ဖုန်း၊တက်ဘလက်တိုက်တာနဲ့သုံးတစ်ချက်ကြည့်လိုက်တာနဲ့ဘယ်လိုသုံးရမလဲဆိုတာတန်းသိနိုင်လောက်အောင်လွယ်ကူတယ်။နောက်နံပါတ်2ကဈေးရန်သက်သာတဲ့ online နဲ့သုံးရတာဖြစ်လို့လစဉ်စာပါကြီးတော့ရှိတယ်။ဒါပေမဲ့တစ်လမှ2000ကျပ်ပဲကျတယ်။ဒီခေတ်2000ကျပ်ဆိုတာလက်ပိတ်ဆိုင်တစ်ခါထိုင်စားတော့မရှိပါဘူး။နောက်ပြီးတစ်လ2000ကျပ်နဲ့ဘယ်ဝါရေးဈေးကိုင်အောင်မှငှားလို့မရနိုင်ပါဘူး။နံပါတ်3ချက်ကတော့စမ်းစာဝင်မြင်တယ်။ Excellent POS ကကုန်ပစ္စည်းပိုင်းနဲ့ငွေကြေးပိုင်းဈေးနှမျိုးစလုံးကိုနိုင်နေအောင်ထည့်ပေးနိုင်ပါတယ်။ကုန်ပစ္စည်းအယောင်းအဝယ်လက်ကျန်တွေကိုအသေးစိတ်ဈေးလုပ်ပေးနိုင်တယ်လို့ငွေကြေးပိုင်းမှာလည်းအယောင်းအဝယ်အကျွေးဈေးတွေကိုလည်းတိတိကျကျလုပ်ပေးနိုင်ပါတယ်။ရပ်ပို့ပိုင်းမှာဘယ်ဈေးသိချင်လဲစက္ကန့်ပိုင်းတွင်ထုတ်ပေးနိုင်ပါသေးတယ်။စိုက်ရှင်တွေဘက်ကတခုပဲလုပ်ပေးရမှာပါ။အဲ့ဒါကတော့ကုန်ပစ္စည်းနဲ့ငွေတွေဝင်တိုင်းမှထွက်တိုင်းမှဒါလေးပါပဲကုမ္ပဏီရဲ့ဝန်ဆောင်မှုအနေနဲ့သုံးချင်တဲ့ customer တွေကိုဆွေးနွေးပေးတယ်လုပ်ငန်းနဲ့ကိုက်ညီမှုရှိမရှိ software ပြပြီးရှင်းပြပေးရသုံးမယ်ဆိုရင်သုံးနည်းသေးစိတ်သင်ကြားပေးရAfter service ကတော့ပိတ်ရမရှိရုံးချိန်တွင်စိတ်ကြက်မင်းမြင်နိုင်ပါတယ်အထူးဝန်ဆောင်မှုအနေနဲ့ဒီလကစပြီး customer တယောက်ကိုဝန်ထမ်းတယောက်တည်းကပဲတာဝန်ယူ service ပေးသွားမှာဖြစ်လို့သုံးနေ့စဉ်တစ်လျှောက်လုံးဘာမှစိတ်ပူစရာမလိုတော့ပါဘူး2025မှာအောင်မြင်တဲ့အယောင်ဆိုင်ရှင်က Excellent POS ကိုသုံးကုန်ကြပြီနော်ဒီဗီဒီယိုကိုကြည့်နေတဲ့လုပ်ငန်းရှင်တွေအနေနဲ့ရောကိုယ့်လုပ်ငန်းကိုနောက်တစ်ဆင့်မြင့်တင်ပြီးအောင်မြင်တဲ့အယောင်ဆိုင်တစ်ဆိုင်ဖြစ်ဖို့ Excellent POS ကိုစိတ်ဝင်စားရဆိုရင် comment နဲ့ချက်ပေါက်မှာအခုပဲမြင်လိုက်ပါနော်ကျေးဇူးတင်ပါတယ်ရှင်